ก็ที่บ้านเนี่ยไงไอ้เด็กอย่างนี้ที่ตั้งนานสิ่งใกล้เจ็ดเราเช็คตั้งมานานสิไอ้ตั้งมานานสิ่งใกล้เจ็ดเนี่ยเราดูว่าที่บ้านเนี่ยไงไอ้เด็กอย่างนี้เช็คเราคุยเจ็ดเนี่ยเช็คแล้วว่าเขาจะไม่จ้องอะไรที่จะมีถ้าผมเห็นไม่ดีก็อันนี้เช็ดเนาะแล้วก็จะรู้นี่จะชนะอยู่จุดนี้เจ็ดยาว เนี่ยพอเขาดูที่นี่ได้เลยค่ะแล้วไอ้เด็กท่านนี้ไม่มีเลยไม่ใกล้หนีดูเลยไม่ใกล้หนีดูว่าที่รู้ที่นี่ผมที่นี่นี่เดียวจะเราเชื่อใจเลยเชื่อใจเลยว่าใกล้หนีมาจะรู้เขาไม่รู้ไอ้ยองเชียวแล้วที่บ้านเนี่ยไงเนาะที่บ้านเนี่ยไงไอ้เด็กเราอย่างนี้ชีพได้อยู่ได้ด้วยเนาะสุดยอดจะน่ารู้เนี่ยสานะจะน่ารู้อยู่ในสานะจะน่ารู้เสร็จแล้วจะสานะทุกคนสิ่งที่สิ่งใดแต่ไม่จะน่ารู้ยืดอยู่ยืดแต่ไม่จะน่ารู้ที่ได
လူတွေပုံကူတွေအားလုံးပြောင်းမယ်ဆိုရင်တော့ကျွန်တော်ပြောင်းရုံပဲကျွန်တော်အနေနဲ့တော့ဆန္ဒကျွန်တော်တဦးတည်းဆိုရင်တော့ကျွန်တော်ဆန္ဒထုတ်ဖို့ပဲရတယ်ဆက်လက်ပြီးတော့တောင်းဆိုပြီးတော့ဒီကုမ္ပဏီဒီနေရာမှာမရှိအောင်ချက်သိမ်းပေးအောင်ကျွန်တော်ဆန္ဒတောင်းဆိုသွားမှာပါသူတို့ကဘာလို့လုံးဆိုဒီဥစ္စာတွေကိုတောင်းဆိုမဖြစ်အောင်ဆိုတော့2019နှစ်ကုန်ပိုင်းမှာ28ရက်နေ့ကဥအောင်ကျော်ဦးနဲ့ဒေါက်တာဦးစိုးတန်းပနက်လာရိုက်ပေးသွားတယ်ကကျွန်တော်ကြေးရွာနဲ့ကန့်နေတာအဲ့ဒီကလေးကနေပြီးတော့ဒီဘက်ဆောက်လိုက်တဲ့ဟာတွေကသူတို့ကိုကန့်ကွက်မရအောင်သဘောနေပါဘူးအဲ့လိုဆောက်လိုက်တဲ့ဟာတွေကဒီနေ့ချိန်မှာသူကအဆောက်အဦကြီးတွေရှိတယ်ဇွတ်တွေလုံနေအောင်ကျွန်တော်ဒေသကအချို့မှာကျွန်တော်ဟုတ်တာမဟုတ်တာအခြားသူတို့မှာကျွန်တော်အဲ့စင်းစစ်လို့တာမရအဲ့ထဲမှာပိုးလို့ဒီလိုကြားနေတဲ့အပိုင်းတွေဘာသူလို့သူလို့ဟုတ်တာမဟုတ်လားတော့မသိဘူးဒါပေမဲ့ကျွန်တော်တို့ကစိုးရိမ်နေဒီကုမ္ပဏီဒီနေ့ကျွန်တော်တို့ဂျွာနဲ့ဆက်နေအဖက်ကိုကျွန်တော်စိုးရိမ်လို့ကျွန်တော်တို့ဘယ်နည်းနဲ့မှဒီကုမ္ပဏီကျွန်တော်လက်မခံနိုင်ပါဘူးအဲ့တော့နိုင်ငံတော်အစိုးရကြီးနိုင်ငံတော်တမတာကြီးဦးဝင်းမြင့်နိုင်ငံတော်အတိုင်းအမင်ကပုဂ္ဂိုလ်အရေးကြီးဆောင်ရွက်ပေးပါဒီတော်စုအစိုးရအဖြစ်ဆက်လက်ပြီးဆက်ဆဲပြီးတော့ညံတော့ဆောင်ရွက်ပေးပါကျွန်တော်တောင်းဆို